ရှိုးဘေးတက်ကြီးကျက်တေမင်္ဂလာပေါင်းနဲ့ပြည့်စုံပါသည်ကျွန်တော်ကတော့လာတင်လာတိုင်း15ရက်ရောက်တိုင်းရှိုးဘေးတက်ကြီးကို9ရက်သားသမီးအတွက်ကနားပေးတဲ့ပေးတဲ့တူတာတွေဟောပြောပူချနေတဲ့ဆရာဦးကောင်းဆန်လင်းဖြစ်ပါတယ်ခင်ဗျာယခုမတ်လ10ရက်ကနေမတ်လ15ရက်အတွင်းစုမှုဖြစ်ပေါ်နေတဲ့ကိန်းကနားဆိုင်ရာတွေဖြစ်တဲ့1ကနား2ကနား3ကနားလေကနာ၅ကနာ၆ကနာ9ကနာ10ကနာ9ကနာကနာပိုင်ရှင်တွေရဲ့ကာကြမ္မာတွေကိုကျွန်တော်တစ်ခုစီပြောပြပါမယ်ဆက်လက်ပြီးတော့လေကနာပိုင်ရှင်တွေများရဲ့ကာကြမ္မာကိုပြောပြပါမယ်လေကနာပိုင်ရှင်ဆိုတာမြည်သီလမစူ4ရက်73ရက်22ရက်31ရက်ဒီမှာမွေးဖွားတဲ့လူတွေဟာလေကနာပိုင်ရှင်တွေပဲဖြစ်ပါလေကနာပိုင်ရှင်တွေယခုမဆာတရက်ကနေ15ရက်တည်းမှာကကြမာကနှစ်ပိုင်းခွဲပြောရမှာဖြစ်ပါတယ်ပထမမဆာတရက်ကနေ9ရက်နေ့မှာတော့တဖက်ဆွန်းမှာရှိပါမယ်တဖက်ဆွန်းဆိုအောင်မြင်မှုအစုအဝေးတွေနဲ့တိုးတက်မှုတွေထင်မှားတဲ့နေရာတွေကနေမိမိကြိုးစားတာတွေနဲ့ပေါက်ဆက်ပြီးတော့ငွေတွေမြောင်များစွာရမယ်ရာသနာတွေလက်ဆောင်ကောင်းတွေဝင်မယ်ချစ်ရေးအိမ်ဆောင်ရေးတွေတာယာလှပမယ်ရာသူတူတာလာသာတူတာဂုံပြုခံရတာတင်နန်းစာမူအပ်တွေအောင်မြင်တာတွေ့ကြုံရပါလိမ့်မတ်လ10ရက်လည်းရောက်ရောဖြောင်းမြန်ကြီးဖြစ်သွားတယ်နောက်ထပ်တစ်ဖက်ဆွန်းရောက်သွားလိမ့်မယ်မိမိအောင်မြင်ထားတာတွေနဲ့ဖြောင်းမြန်စိတ်ညစ်စရာတွေအတိုက်ခံတွေကြာဆုံးတာတွေပျက်စီးပျောက်တာတွေယောရတာတွေကြုံမယ်ချစ်သူနဲ့တဘောတာတင်းမှာစန့်ကျင်တာတွေဖြစ်မယ်အိမ်သွေးအိမ်ဆောင်ရေးတွေမှာမတာမရပူပင်တော့ကလေးတွေကြုံမှုရှိတယ်ကျမကြီးအနေနဲ့အဲ့ဒီကာလတွေမှာနှလုံးအဆုတ်လေရှူပိုင်းဆိုင်ရာအင်္ဂါရ6တောက်အကျော်တွေထိခိုက်မှုတွေရှိပါတယ်ဒါကြောင့်လေကနာပိုင်ရှင်တွေဟာမတ်လ10ရက်ကနေ15ရက်မှာနှစ်ဖက်ဆွန်းမှာရောက်နေတဲ့ကံကြမ္မာပိုင်ရှင်တွေဖြစ်နေတာကိုတတိထားဖို့လိုပါတယ်လေကနာပိုင်ရှင်တွေကံကောင်းမဲ့အရာတွေကရွှေရောင်ငွေရောင်ကြည်ပြာရောင်အရောင်ရောရှက်တဲ့နုနုရွရွလေးတွေဝတ်ပေးပါလေကနာပိုင်ရှင်တွေကံကောင်းစေမဲ့ခဏန်းနေမတ်လ10ရက်ကနေ15ရက်တွင်မှာ8342ဆိုတဲ့ကိန်းကနန်းတွေကိုဗုဒ္ဓဖူးဆက်နေအင်္ဂါနေ့နံရှိတဲ့အခေရာတွေနဲ့တွဲဖက်ပြီးအသုံးပြုပါကန်ဆန်းပြီးပါကန်ကောင်းတာကိုတွေ့ရပါလိမ့်လေကနာပိုင်ရှင်တွေဒီမတ်လ10ရက်ကနေ15ရက်မှာတောက်လျှောက်ကန်ကောင်းခြင်းနဲ့ဆိုရင်နေ့တိုင်းနေ့တိုင်းလက်ကိုက်မွာတစ်ထည်ဆောင်ပေးပါအဲဒီလက်ကိုက်မွာတစ်ထည်ကိုရိုးရိုးဆောင်မှာမဟုတ်ပါဘူးလက်ကိုက်မွာတစ်ထည်ကိုရေမွေးလေးရှုပ်ပြီးတော့မိမိသွားတဲ့လာတဲ့နေရာတွေမှာအဆောင်ဖြစ်ယူသွားပါအဲ့ဒါကံကောင်းတာတွေတွေ့ရပါလိမ့်မယ်။နောက်လေကနာပိုင်ရှင်တွေကံကောင်းမဲ့နေ့တွေကစနေအင်္ဂါဗုဒ္ဓဖူးဆိုတဲ့နေ့၃မျိုးဖြစ်ပါတယ်။စနေအင်္ဂါဗုဒ္ဓဖူးနေ့အဲ့ဒီနေ့တွေမှာအရေးကြီးတဲ့အလုပ်တွေလုပ်ပါ။အဲ့ဒီနေ့မွေးဖွားတဲ့လူတွေနဲ့ပူတွဲပေါင်းဆက်လုပ်ကြပါ။အောင်မြင်တာတွေ့ရပါလိမ့်မယ်။လေကနာပိုင်ရှင်တွေကံကောင်းမဲ့အလုပ်တွေကလက်ရှိလုပ်နေတဲ့လုပ်ငန်းတွေတိုးချဲ့ပါမိသားစုတွေလှုပ်နေတဲ့အလုပ်တွေမှာဝင်ရောက်ဆက်နွယ်ပတ်သက်ပြီးပါ။နောက်လှုပ်လှုပ်ရှားရှားလှုပ်ရတဲ့လုပ်ငန်းမျိုးလေးတွေမှာရှယ်ယာဝင်တာတို့ဥဆောင်တာတို့ဆက်သွယ်တာတို့လှုပ်ပြီးပါ။ဒေကနာပိုင်ရှင်တွေဒီ15ရက်မှာအကျိုးရှိပါလိမ့်မယ်။ဒေကနာပိုင်ရှင်တွေအနေနဲ့ကံကောင်းမဲ့15ရက်တာရေရရာအေယာဖရားမှာလဖက်ရည်တို့ကော်ဖီတို့နဲ့လဖက်တပွဲတွဲပြီးအပွင့်မှန်းတမျိုးမျိုးနဲ့နေတိုင်းလှုပ်ပေးပါမိမိကိုယ်တိုင်လည်းအဲ့လက်ဖက်တို့လိမ်မော်ရည်တို့လက်ဖက်ရည်တို့တောက်စားသွားပါပြီးတော့ဝိဇာဇနာတာမဏောဝိဇာဇနာတာမဏောနဲ့ပရိစေဘတ်နေတိုင်းစိတ်ပေးပါဘာသာကြားများအနေနဲ့ကတော့မေတ္တာရည်လို့ခေါ်တဲ့မိမိတို့ရည်များများအဲ့ရည်များများကိုမိမိတို့ရဲ့ဘာသာရောက်မေတ္တာတုတ်တွေရွတ်ပြီးတော့ဖြန့်ဝေလှူဒန်းပေးပါဒါတော့လေကနာပိုင်ရှင်တွေရဲ့ကံတရားကိုပြောသွားပြတာဖြစ်ပါတယ်
ပြုပိဒါကြီးစက်တိမင်္ဂလာပေါင်းနဲ့ပြည့်စုံပါသည်ယခုကျွန်တော်မတ်လ၁ရက်ကနေ၁၅ရက်အတွင်းမှာပြုပိဒါကြီးရဲ့ကံကြမ္မာဆံရည်ကိုဟောပြောပေးသွားတာဖြစ်ပါတယ်အားလုံးဘေးရန်ခတ်တဲ့ကိနေမီကျမ်းမာချမ်းသာကြပါသည်နောက်တစ်ပတ်ပြုမှာပြန်လည်ဆုံတွေ့ကြပါစို့